အားလုံးပဲမင်္ဂလာပါကျွန်မနာမည် Kiki ဖြစ်ပါတယ်ကျွန်မကလက်ရှိမှာ American နိုင်ငံ Ohio ပြည်နယ်မှာနေထိုင်ပါတယ်ကျွန်မကအင်္ဂလိပ်စာဘာသာစကားနဲ့ပတ်သက်ရင်စဉ်ဆက်မပြတ်လေ့လာသင်ယူနေသူတူလည်းဖြစ်ပါတယ်အရင်ကလည်းလေ့လာသင်ယူခဲ့တယ်အခုလက်ရှိမှာလည်းလေ့လာသင်ယူနေဆဲပဲဖြစ်ပါတယ်ကျမတို့ပေါ့နော်ဘာကြောင့်အင်္ဂလိပ်စာကိုလေ့လာဖို့လိုအပ်တယ်လဲကျမတို့လူအမျိုးမျိုးမှာအဖြေကိုစီရှိမှာတေချာပေါက်ပဲဖြစ်ပါတယ်ကျမကတော့ဒီမေးခွန်းလေးကိုဖြေဖို့ဆိုလို့ရှိရင်ကျမနဲ့ဒီကျွမ်းခဲ့ဘူးတဲ့အကိုတယောက်ရဲ့အဖြေကိုယူသုံးပြီးတော့မှဖြေချင်ပါတယ်။ဘာလဲဆိုရင်ကျမတို့ကမြန်မာဘာသာစကားနဲ့ဆိုလို့ရှိရင်သူတေသနာစာတမ်းတွေကိုရှေ့ဆက်ပြီးလေ့လာသင်ယူလို့တဲ့ပေါ့နော်ပညာရပ်တွေမှာဆိုလို့ရှိရင်ကျမတို့ရှာဖွေဖတ်ရှုဖို့ရာကအကန့်အသတ်ရှိပါတယ်။အင်္ဂလိပ်စာဘာသာစကားကတော့နိုင်ငံတကာသုံးဘာသာစကားဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကအင်္ဂလိပ်စာနဲ့ပတ်သက်ပြီးရေးထားတဲ့သူတေသနာစာတမ်းတွေပညာရပ်ဆိုင်ရာစာတမ်းတွေအများကြီးရှိပါတယ်။အဲ့ဒါကြောင့်ပေါ့နော်အင်္ဂလိပ်စာကိုလူငယ်တွေလေ့လာသင်ယူသင့်တယ်လို့အကိုကတော့ဖြေခဲ့တယ်ပေါ့လေ။ကျမကအဲ့ဒီဟာလေးကိုသိသဘောကျတယ်အဲ့ဒီအဖြေလေးကိုသဘောကျတော့ယုံလဲယုံကြည်တယ်ပေါ့နော်။ဆိုတော့လူငယ်တွေကိုလည်းကျမအားပေးချင်တယ်။လေ့လာပါသင်ယူပါနော်တခြားဘာသာစကားကိုအထင်ကြီးတာမကြီးတာခဏလေးပေးချိတ်ပြီးတော့ပေါ့နော်။ကျမတို့ကအင်္ဂလိပ်စာကိုသင်ယူတက်မြောက်ထားခြင်းအပြင်ရရှိလာမယ့်အကျိုးကျေးဇူးတွေအများကြီးပဲဖြစ်ပါတယ်။ကျမကဒီ page ကိုဘာကြောင့်စတင်ဖြစ်လဲဆိုလို့ရှိရင်ဒီ page မှာကျမတင်မဲ့ဗီဒီယိုတွေအတွက်ကျမကိုယ်တိုင်ကလေ့လာရတော့မယ်သင်ယူရတော့မယ်ပြင်ဆင်ရတော့မယ်ပေါ့နော်။ဆိုတော့ကျမကအဲ့ skill တွေကိုလည်းကိုယ်မှာတက်ချင်တယ်။ပြီးလို့ရှိရင်ကျမဗီဒီယိုတွေကိုကြည့်ခြင်းအပြင်မြန်မာပြည်မှာရှိတဲ့မောင်နှမတွေပေါ့နော်။အကုန်လုံးကိုလည်းကျမနဲ့အတူတူလေ့လာသင်ယူစေချင်တယ်။အဲ့ဒီရွေချက်လေးနဲ့ကျမကဒီ page ကိုစတင်ခြင်းဖြစ်ပါတယ်။ကျမရဲ့ဗီဒီယိုတွေကတော့10မိနစ်ကနေ3မိနစ်အတွင်းပေါ့နော်ကျမစူးစမ်းပြီးတော့မှတစ်ခုခုအကျိုးရှိသွားအောင်သင်ယူလို့ရသွားအောင်ကျမဖန်တီးပြီးတော့မှတင်ဆက်ပါမယ်။တခါတလေခီးတွေသွားဖြစ်တယ်ဆိုရင်တော့3မိနစ်ထက်လည်းပို့ပြီးတော့မှကြာကောင်းကြာနိုင်ပါတယ်။ကျမတို့အင်္ဂလိပ်စာမှာဆိုလို့ရှိရင်ကျမတို့ 4 skill ရှိရပေါ့လေနော်။အရေးအဖတ်အပြောနားထောင်တာ4 skill ရှိတယ်ဆိုတော့အဲ့4 skill မှာဆိုလို့ရှိရင်ကျမတို့ထပ်ပြီးတော့မှအသေးစိတ်ပြန်ပြောမယ်ဆိုလို့ရှိရင်ကျမတို့ရေးတာနဲ့စကားပြောတာကကြတော့ကျမတို့ကိုယ်ရင်းထဲမှာရှိတဲ့စွမ်းရည်ထုတ်သုံးရတာဖြစ်တယ်နော်နားထောင်တာနဲ့ကျမတို့ဖတ်တာကြတော့ကျမတို့ရဲ့ထဲကိုဒီ information တွေကစီးဝင်နေတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီ၄ခုစလုံးကကျမတို့ကမျှမျှတတလေ့လာဖို့လိုတယ်အသုံးချဖို့လိုတယ်ကျမကတော့ဒီ page မှာအဲ့ဒီ၄ခုလုံးကိုအသုံးချဖြစ်သွားအောင်လေ့လာဖြစ်သွားအောင်ကျမစူးစမ်းပြီးတော့မှတင်ဆက်ပါမယ်ဆိုတော့ဒီ page ကိုကျမတို့ follow ထားခြင်းအပြင်ကျမတို့ရဲ့အင်္ဂလိပ်စာသင်ယူခြင်းလေ့လာခြင်းဒီခီးစဉ်ကိုအတူတကွစတင်ကြပါမယ်Thank you so much.